ားပြင်အောင်ဖို့ဖို့ကညာလို့ဆိုမယ်တတလုံးကနေပါအေရှန်ဘီပါတဲ့အန်ရှူရာကိုလက်ဆောင်မပါရှစ်ပတ်အတွင်းမှာခွန်အားတွေတိုးလာအဲ့တော့ပထမဆုံးစဉ်းစားတာတော့ကလေးတွေအရင်စဉ်းစားတာပေါ့နော်ဒီတိချင်တယ်ဟလားဒီကိစ္စကိုစလာအတူတူပါပဲအားလုံးအဲ့တော့လုပ်ပေးဆိုတော့လုပ်မယ်ဆိုတော့ဒါနဲ့စကားဆက်ပြီးတော့ဒါနဲ့ပြောရင်းနဲ့သူတို့ငွေတွေစပြီးကောင်းတယ်ပေါ့ဘာကြီးကပေါ်လို့လိုက်တာပေါ့ဒါပေမဲ့အခုတော့စင်ပြေတော့ပါဘူးဘာကြီးလဲလုပ်ကနေမှပြန်သင်ရမှာပေါ့ဆွဆွပြောသလိုပဲလေဟိုစပြောနေတယ်အဲ့လိုမျိုးပေါ့လုပ်ဖြစ်ကြတယ်ဟာပေါ့နော်မလူလေးရောက် idea ထုတ်ပြန်လဲဆိုတော့ဒီမှာကဝေးပြီးဝိုက်ပြီးအဲ့တော့ဒီလေးဖွင့်ကောင်းမဲ့ထင်တယ်ထဲဆိုင်အကုန်လုံးတယောက်တစ်မျိုးစီဝိုင်းပြီးတော့ပြောရင်အိုင်ဒီယာတွေကကောင်းသွားတာအဲ့တော့ဘိုင်းတို့တယောက်လုပ်ရင်ဘိုင်းအိုင်ဒီယာမိုင်းရလဲမိုင်းတက်ရွယ်နဲ့လိုက်တဲ့ဟာမျိုးလေးတွေလုံးဝပေါ့သူလည်းနာနာသူကရပါဆိုရပါသူလည်းသူအဲ့လိုမျိုးလေးတွေပေါ့အဲ့လိုလုံးမဲ့လေးစဉ်းစားတာပေါ့အဲ့တော့ဟိုဒီဒန်းစားမျိုးစုံပေါ့ဘိုင်းတို့ဆိုတာအရန်ဈေးကြီးတဲ့ဟာမျိုးလေးရှိတယ်လို့ဟိုဈေးကောဈေးအရန်မတင်ထားဟိုအရန်မရှိရဟာမျိုးလေးရှိတယ်ဆေးတတာမရှိရဟိုဈေးတတာတတာတဲ့ဟာမျိုးပြောတာဟိုအားလုံးပဲယူရတဲ့ဈေးတွေလည်းအဲ့လိုမျိုးလူတိုင်းဝတ်နိုင်တဲ့ဈေးနှုန်းပေါ့အဲ့လိုမျိုးရှိရတယ်ဒီလိုလေးလည်းလုပ်ထားပါဘူးဒီလိုလေးကလည်းသူတို့ကလည်းရောအစီအမလေးကလည်းမက်စမာလေးလေးဝတ်နိုင်အောင်အဲ့လိုပို့ပို့ရတဲ့စကိုင်းကပေါ့နော်ချိန်ကတော့ကျန်တာတော့ယူရီးယားတို့ဘာတို့ကပေါ့နော်ဟိုချိန်ဆိုရင်တော့အဲ့လိုစကိုင်းရဲ့ယူရဲကျန်တဲ့ဒါပြပြလိုက်လေး printing တို့အင်းလေးစင်းမယ်တို့ဘာတို့ပေါ့နောက်ပြီးတော့ဟိုပကြီးပေါ့နော်ဆေးပကြီးလေးလည်းပါတယ်အဆုံးမှာပဲကိုပိုင်ဒီဇိုင်းတွေရောဒီဇိုင်းကိုပိုင်ဒီဇိုင်းတွေကိုပိုင်ဒီဇိုင်းလေးလည်းရှိနေတယ်။ဘိုင်းဆိုရင်မလိုက်တော့အချင်းရွာတော့ပို့ပြီးတော့ပြီးစလို့ပို့လို့နိုင်မယ်။ပို့ပြီးစဉ်းစားနိုင်မယ်။ဘိုင်းလုံးချင်တဲ့ဟာလေးတွေကရန်ဘိုင်းတို့ရေကိုချိန်နေနေနေနီးသွားတော့လေ။ခလိုက်ကြီးရေလို့ကတော့ဘိုင်းတို့မှာမပြည့်စုံတာတွေအားနဲ့ချက်တွေအများကြီးရှိတယ်။အဲ့ဒါလေးကိုလည်းနားလေပြီးစချင်တယ်။ဒါပေမဲ့လည်းအကုန်လုံးကလည်းအလုပ်လုပ်နေဆိုတော့ဒီရက်လေးကိုစီစဉ်လိုက်ရပေါ့။အဲ့မှာဒီအများကြီးလိုချက်တွေရှိပါသေးတယ်အကုန်လုံးပြီးပြည့်စုံလို့ဒါကိုဖွင့်လာလို့မဟုတ်ဘူး။အဲ့ဖွင့်ပြီးတော့ဘာလို့ပြီးပြည့်စုံထပ်လို့ရပါတော့ပေါ့။မိုင်းရစဉ်းစားပါတော့နာမည်ရွေးကြနာမည်ရွေးကြဆိုဟိုဘီဒီနေမိမဲ့ဟိုဟာမိမဲ့ဆိုတော့လေမိုင်းကဘလို့စဉ်းစားလဲဆိုတော့ဟိုလူတိုင်းလည်းခေါ်လို့လည်းလွယ်အောင်မိုင်းတို့တွေလည်းရောက်ရလေလိုက်ပြန်ရအောင်ဆိုတော့မိုင်းကဒီအားလေးစဉ်းစားပါပေါ့။စားတော့ပြောဟိုခတိယကညာဆိုနာမည်ရောမချိုက်ဘူးလားလို့မိုင်းကမေးတယ်အဲ့တော့ပါဠိလိုပြောတာပေါ့ဟာလာဆန်းစပ်တာပေါ့အဲ့ကတည်းကကြာပါဠိလိုဒီတာမြန်မာလိုဆိုရင်တော့ဒါမင်းသမီးပဲသူလည်းလေဒါပေမဲ့မင်းသမီးကပုံပြီးတော့ခေါ်လို့ကောင်းတယ်အဲ့ရမှမာယူကတစင်မိမတွေကအကုန်လုံးဟိုစိုးရီပဲဆိုတော့ SDE ပဲပါတော့အဲ့ SPO ဆိုတာကမာယူဒီလိုလိုလိုမျိုးလေးဖြစ်ပြီးတော့အဲ့ဒါကမာယူဘယ်ဟိုကမာဟိုပါခေါ်လဲအားဒီလုံးရင်ပုံပလီလိုမျိုးပေါ့နော်အဲ့လိုမျိုးကြာ expo ဟုတ်တယ်စိတ်ပေါ့ဟိုအိမ်ကြီးရဲ့ဒီလိုဒီတိတို့ကိုပိုင်ဒီဇိုင်းတွေမှာအကုန်လုံးမှာ expo ဆိုပြီးအများနဲ့ပါတယ်အဲ့လိုမျိုးပေါ့အဲ့ဒါလေးကအဲ့လိုတော်တော်မင်းမရတော့မင်းမကြာလေးကမင်းမစိုင်ပေါ့အဲ့ဒါဘာလို့ expo ကိုဒီအောက်ကနေလို့လူကြတာပျော်တာပေါ့ပျော်တော့ပြင်းမနေရတယ်လို့ပဲပြင်းမလိုက်ရအောင်ညောင်းဘာလို့ရတဲ့အတွက်ကပြည်စုံရဲ့အများကြီးလားဒါပေမဲ့လည်းပြန်ပြန်ပြီးပါအဲ့လိုလေဟိုကိုင်းကြရမိုင်းတော့အလုပ်တွေကမပြီးဘူး။အားကြီးတော့ရှိခဲ့။အဲ့တော့ဒါဆိုင်ကုန်းကြီးကဆိုင်ဇတိပွဲတော့အဲ့မိုင်းဒီစားစင်းနဲ့ပြည့်စွာလေ။ဒီအဲ့တည်းကတော့လာလေ။ဒီကကမိုင်းစားစင်းကိုစကားမပြောနိုင်ရင်လေ။သူ့လိုလေတော့ကရောမိုင်းတို့လည်းအစင်းပြေမှာပေါ့။အဲ့ကြောင့်မိုင်းက၉နာရီဆိုမိုင်းတမီးကို၈နာရီလောက်လာလိုက်ကိုစင်းနေမဲ့စောစောလုပ်လိုက်တော့စောစောစကားပြော။စောစောစကားပြောသူ့လိုလေစောစောပြန်ရမယ်။ရှားလုပ်လို့ပေါ့လို့ရတယ်။မိုင်းတို့လည်းစောစီရအောင်ရတာပါ။အခုလောလောဆယ်ဆီစင်ထားတဲ့အင်းချူတဲ့ကိစ္စပါလေ။ဒါပေမဲ့မိုင်းတို့ကခဏမငြင်းဘူး။ရက်ကထထနေတော့အင်းချူတဲ့ကိစ္စပါလေ။ကနန်းကြီးတော့အရင်လုပ်ရမယ်။လုပ်ပြီးမှပဲ။ချုပ်တဲ့လူရှိမှလည်းအဆင်ပြေပါဘူး။ဘာလို့လဲ။နောက်တော့ပြဝဲတဲ့လူကဝဲပြီးတခါချုပ်လိုက်ကြတာ။ချုပ်ပြီးတော့မိုင်းတို့ကရချင်းမှန်ပြီးကျင်တယ်။အဲ့လိုလေးရှိရဆိုအဲ့ဒါလူတွေကအဲ့လိုလူနေကြတော့ဘာလို့ချုပ်လိုက်။အခုလောလောဆယ်ဆိုတော့ဖတ်ကြည့်နေစီမှာ